နေ့လည်စာစားနေတဲ့ကျွန်တော်တို့နောက်ထပ်တစ်နေရာကိုထပ်ကူးပါတယ်အဲ့နေရာကတော့ Grand Canyon South Range လို့ခေါ်ပါတယ်ဒီ Grand Canyon ကနေရာတစ်ခုမကရှိတယ်ပေါ့နော်ကျွန်တော်တို့သွားမှာက Grand Canyon South Range နောက်ပြီးတော့ Grand Canyon West Grand Canyon East ပြီးတော့ Grand Canyon North Range ဆိုပြီးတော့ area 4 ခုလောက်ရှိတယ်တိုးတစ်ခုကို join မယ်ဆိုရင်တော့သူကအဲ့ဒီ area 4 ခုတည်းကတနေရာပဲသူတို့ကသွားတာပေါ့နော်အကုန်လုံးကိုသွားဖို့ဆိုရင်တော့ဒါတရက်ထဲနဲ့မဖြစ်နိုင်ဘူးပေါ့ခုကျွန်တော်တို့က Grand Canyon South Range ကိုသွားမှာပေါ့ကြည့်ရကနေ့သွားတဲ့ destination တွေနဲ့လမ်းသိမ်းတဲ့တနေရာဖြစ်မှာပေါ့ခုနကျွန်တော်တို့သွားခဲ့တဲ့ Upper Antelope Canyon တနေရာပဲဗီဒီယိုမရိုက်ရတာပေါ့နော်အဲ့ဒီသူတို့ရဲ့နာဘာဂျိုလူမျိုးတွေရဲ့စီကံရပေါ့ကျန်တဲ့နေရာတွေကတော့ကျွန်တော်ဗီဒီယိုစိတ်ကြိုက်ရိုက်ခဲ့ရပါတယ်ဒီဘက် Grand Canyon South Range မှာကျွန်တော်တို့နေရာနဲ့နေရာလောက်လိုက်ပို့ပေးတယ်ရှုခင်းကောင်းတဲ့နေရာတွေပေါ့ဒီဘက်ရောက်တော့လူကတော်တော်လေးလွတ်လပ်သွားတယ်ခုနလိုမျိုးသူတို့ရဲ့ native လူမျိုးတွေနောက်ကိုတစ်ခါောက်လိုက်ပြီးတော့သွားရတဲ့ပုံစံမျိုးမဟုတ်တော့ဘူးပေါ့ဒီနေရာကတော့ကိုယ့်ကိုယ်ကိုကြိုက်သလို free and easy ပေါ့နော်ကိုယ့်ကိုယ်စိတ်ကြိုက်တဲ့ပုံတွေဗီဒီယိုတွေရိုက်လို့ရတယ်ပြီးတော့ဒီနေရာတွေကလည်းအေရီယာကြီးကအချီးဆိုတော့အေးစေးစေးတဲ့ပုံတွေလို့ကောင်းတာပေါ့နော်အမှန်တိုင်းပြောရရင်ဒီ Grand Canyon area တွေကအရင်တော့အရန်ကိုရောက်ချင်တာဒါပေမဲ့ကျွန်တော်တို့လက်စ်ဘေးကကနေထွက်လာပြီးတော့လမ်းမှာတွေ့ခဲ့ရတဲ့ရှုခင်းတွေကဒီလိုမျိုးစင်တူယိုးမားတွေပဲဆိုတော့ခုဒီနေရာကိုရောက်လာတော့လေလူကအရင် excited ဖြစ်မနေတော့ဘာလို့လဲဆိုတော့မနေ့ကလေးကဒီလိုမျိုးရှုခင်းတွေကိုကားဝါနေထိုင်ကြည့်လာတာပေါ့နော်အခုဒီနေရာကိုရောက်တော့လေမနေ့ကလေးကတွေ့ခဲ့တဲ့ရှုခင်းတွေနဲ့စင်နေတော့ အရင်ကတော့ excited ဖြစ်မနေဘူးဒါပေမဲ့အခုလိုအရန်လာတဲ့ဗျူပွိုင်းနေရာတွေမှာရက်ပြီးတော့ကိုယ်တိုင်ခံစားခဲ့ရတဲ့အတွက်တော့တော်တော်လေးကျေနပ်မိပါတယ်ကိုအရင်ကအရန်ရောက်ချင်ခဲ့တဲ့နေရာတစ်ခုကိုရောက်ခဲ့ရဆိုတဲ့ဆန္ဒတစ်ခုပြေဝသွားတာပေါ့ Grand Canyon South Range ဘက်မှာနောက်ထပ် viewpoint တနေရာကိုထပ်မသွားခင်ကျွန်တော်တို့ဒီ Nava Jo Trail ဆိုတဲ့နေရာမှာ toilet break ခဏနားပါတယ်အထက်မှာဒီမျိုးတဲ့ထွက်ကုန်ပစ္စည်းတွေလက်ဆောင်ပစ္စည်းတွေအများကြီးရောက်ပါတယ်စိတ်ဝင်စားလို့ကျွန်တော်ပစ္စည်းတွေလျှောက်ပြီးတော့ကင်ကြီးခဲ့တယ်ဘာမှတော့မဝယ်ခဲ့ပါဘူးလောက်လေးကွာတို့ပလုတ်တုတ်တို့များတို့သူတို့ native လူမျိုးတွေတုံးတဲ့ကစားတဲ့ဝတ်တဲ့ဝတ်စားတွေတုံးဆောင်ပစ္စည်းတွေတော်တော်စုံပါတယ်
ဒီကနေ့ဒီကနေ့ဒီ ခုချိန်ကညနေ6:00လောက်ရှိပြီ။ဒါနွေရာသီမို့လို့လင်းနေသေးတာပေါ့။ဒီခီးစဉ်ရဲ့ ကျွန်တော်တို့အပြန်လမ်းမှာအရီဇိုနာစတိတ်ရဲ့မြို့လေးတစ်ခုဖြစ်တဲ့ဝီလီယမ်ဆိုတဲ့မြို့လေးကိုရောက်နေတာဒီမှာကျွန်တော်တို့ညစာအတွက်ခဏရပ်ပေးတာပေါ့ So take the photographs still frames in your mind Hang it on a shelf of good health and good time အဲ့မြို့လေးကိုလမ်းဘက်လျှောက်ကြည့်တာ Route 66 ဆိုတဲ့ sign နဲ့အများကြီးတွေ့ခဲ့တယ်။အဲ့ဒါနဲ့ကျွန်တော် Google မှာရှာကြည့်တာ။အဲ့ဒီတော့ကျွန်တော် Google မှာရှာကြည့်တာ။အဲ့ဒါကျွန်တော်ဖတ်ထားသလောက်ပြောရမယ်ဆိုရင်တော့ဒီ Route 66 ဒါမှမဟုတ် Highway 66 ကအမေရိကမှာအရန်နာမည်ကြီးတဲ့ Highway လမ်းမကြီးပေါ့။ဒီအမေရိကရဲ့တမိုင်းထဲမှာဆိုရင်သူကထင်ကြရနေရာတစ်ခုပေါ့။သူဘယ်လိုနေရာမျိုးလဲဆိုတော့ဒီအမေရိကကနေပြီးတော့ state တစ်ခုကနေတစ်ခု Highway နဲ့သွားကြပြီဆိုရင်ဒီလမ်းကနေပြီးတော့ဖြတ်သွားတဲ့စုံမက်လိုနေရာမျိုးပေါ့။ဒါကျွန်တော်သိသလောက်ပြောပြတာပေါ့နော်။ 100%
100% မန်ကျင်မှ လည်း မန်မယ် ကျွန်တော်တို့ ဒီမြို့ကို ရောက်သွားတဲ့အချိန်မှာတော့ ညနေခင်း 6 နာရီ ခွဲလောက်ရှိပြီ ညစာ စားတဲ့အချိန်ပေါ့ ကျွန်တော်တို့တိုးရဲကလူတွေကတော့ စားတော့ဆိုင်မှာ ထိုင်ပြီးတော့ စားကြတယ် ကျွန်တော်ကတော့ စားတော့ဆိုင်မှာ ထိုင်စားရင် မှားမှာနဲ့ ချက်ရမှာနဲ့ စားမှာနဲ့ ဒီမြို့ကို ပတ်ပြီးတော့ ကြည့်ဖို့ အချိန်ဘလောက်မှာ ဆိုးတဲ့အတွက် ကျွန်တော် စားတော့ဆိုင်မှာ မစားခဲ့ပဲနဲ့ ကိုယ့်ကို ဒီမြို့မှာ လမ်းပတ် ရှောင်နေတာပေါ့ ဒါ ဒီမြို့လေးရဲ့ downtown area လို့ ပြောရမှာပေါ့ ဒီ land တစ်ချောင်းမှာ sign တွေ hotel တွေ motel တွေ တွေ့ခဲ့တယ် ကဲ အမေရိကရုပ်ရှင်တွေထဲမှာ မြင်ရတဲ့ ချင်းရနည်းနည်းလေးနောက်ကျနေပြီဆိုတော့ချိုးဆိုင်တွေလည်းပိတ်ကုန်ကျွန်တော်ဖွင့်တဲ့ဆိုင်တွေကိုတော့ဝင်ပြီးတော့ကြည့်ခဲ့ပါတယ်အများသောအားဖြင့်ကတော့ဆူဗီနီးယားဆိုင်တွေပေါ့ကျွန်တော်တို့တိုးအဖွဲ့တွေကလူတွေစားတဲ့စားတောက်ဆိုင်ပေါ့ကျွန်တော်ကတော့မြို့ပတ်ပြီးလမ်းလျှောက်နေတဲ့အတွက်စားဖို့အချိန်မရှိခဲ့ဘူးအမှန်တင်နေရာပြီးသွားရင်အပြန်မှာနောက်ထပ်ဝင်ကြည့်ရမယ့်နေရာတစ်နေရာရှိသ
နော်တို့ည10နာရီ15လောက်မှာ Las Vegas Strip ထဲကိုရောက်ပါပြီ။ဒါမှနဲ့4နာရီခွဲက Las Vegas Strip မှာရှိတဲ့ Bellagio Hotel ကနေပြီးတော့ထွက်ခဲ့တဲ့တိုးကအခုည10နာရီ15ကျမှဒီ Las Vegas Strip ကိုပြန်ရောက်တာပေါ့နော်။သူပြောထားတဲ့အတိုင်းပဲဒီတိုးရဲ့ကြာချိန်က18နာရီ18နာရီလောက်ရှိတာပေါ့။တကယ်ကိုအရှိကြီးပဲပေါ့နော်။နေရာကြီးလည်းအများကြီးရောက်ခဲ့တယ်။လူလည်းတော်တော်ပင်ပန်းနေပါပြီ။တိုးကဈေးကြီးတယ်ဆိုပေမဲ့လည်းကိုသွားခဲ့တဲ့နေရာတွေနဲ့ပြန်ပြီးတော့တွက်ကြည့်လိုက်မယ်ဆိုရင်တော့ဒါမဆိုးဘူးလို့ပြောရမှာပေါ့။ Las Vegas Strip ကတော့အမြင်နဲ့တိုင်းပဲ။အမြင်နဲ့စီကားနေတာပေါ့။ကျွန်တော် Las Vegas မှာနေဖို့အချိန်2ရက်ကျန်သေးတယ်။ကျန်တဲ့နေ့ရက်ကတော့ဒီ Las Vegas Strip မှာပဲရှောက်ကြည့်မှာပေါ့။ချာဝေးကြီးတော့မသွားတော့။အခုဆိုရင်ကျွန်တော်တို့ရဲ့ Tour Bus က Bellagio Hotel မှာကျွန်တော်တို့ကိုချပေးပါတယ်။အခုဒါကျွန်တော် Bellagio Hotel ကနေပြီးတော့ကျွန်တော်တဲတဲ့ Horseshoe Hotel ကိုလမ်းလျှောက်သွားမှာပေါ့။အခုကညအချိန်ဆိုတော့ရေဘန်ရှိုးက15မိနစ်ချာတစ်ခါလုပ်တယ်ပေါ့။ဒါကျွန်တော်ရေဘန်ရှိုးကို Bellagio Hotel ကနေပြီးတော့လမ်းကြည့်တာပေါ့နော်။အဲ့တော့ကျွန်တော်တဲတဲ့ Hotel Horseshoe Hotel ကိုလည်းလမ်းမြင်ရတယ်။ Eiffel Tower ကိုလည်းလမ်းမြင်ရတယ်။ဒီရေဘန်ရှိုးရှိတဲ့ Bellagio Hotel ကနေကျွန်တော်တဲတဲ့ Horseshoe Hotel ကိုလမ်းလျှောက်သွားရင်တော့7မိနစ်လောက်ပဲလမ်းလျှောက်ရတာပေါ့နော်။အစားတနေကုန်လဲထားတာဆိုတော့ Hotel ပဲတန်းပြန်မလို့။ဒါပေမဲ့ဒီနေရာကြီးကအရန်ကို BC ဖြစ်ပြီးတော့ Tourist တွေနဲ့အရန်ကိုစီကားနေတော့အရန်ပင်ပန်းထားရဆိုပေမဲ့ကိုလည်းလျှောက်ပတ်ကြည့်ချင်တာနဲ့ Dinner Dwight ကိုလမ်းပတ်လျှောက်ကြည့်ခဲ့သေးတယ်။အမြင်တိုက်တွေဟိုတယ်တွေပြီးတော့အေယာမ LED screen တွေနဲ့ရန်ကို library ဖြစ်နေတဲ့ Las Vegas Strip ရဲ့ညရှုခင်းပေါ့အချိန်ကည7နာရီလောက်ရှိနေပြီဒါကိုလမ်းပေါ်မှာလူတွေစီနေတော့မယ်ချိုးဆိုင်တွေလည်းခုလိုမိုးချုပ်ထီကိုဖွင့်နေတော့တချို့ business တွေဆိုရင်လည်းဒီလိုညအချိန်မှာစတဲ့ business တွေလည်းရှိတာပေါ့
ခုနကျွန်တော်တိုးဘတ်စ်နဲ့ရောက်လာခဲ့တဲ့ဘလာဂျီယိုဟိုတယ်ပေါ့ကျွန်တော်ဒီဘက်ကိုတစ်ဘက်ပတ်ပြီးတော့လမ်းလျှောက်လာတာအခုကျွန်တော်ဒီဘက်လမ်းဘက်ကိုရောက် Eiffel Tower ရှိတဲ့ဘက်ပေါ့အဲ့တော့ကျွန်တော်မထူးတော့ပါဘူးလေဆိုပြီးတော့ Eiffel Tower နားတဝိုက်ကိုလမ်းဘက်လျှောက်ကြည့်ခဲ့သေးတယ်ဒီ Eiffel Tower ကြီးက Paris Hotel ရှေ့မှာရှိတာအဲ့တော့ဒီနေရာကသူက Paris မြို့ကို inspire ယူပြီးတော့စောက်ထားတဲ့နေရာမျိုးပေါ့ဆိုရင် Paris မြို့မှာရှိတဲ့နာမည်ကြီးမုံဦးကြီးကိုပုံတူစောက်ထားတာပေါ့နော်ကျွန်တော်နာမည်တော့မမှတ်မိတော့ဒီဖက်တာဝါကြီးကိုသူကပြင်သစ်အလံရဲ့အရာပုံမှန်မျိုးမီးထွန်းထားတာပေါ့ပြားဖြူအနည်းရဲ့ကျွန်တော်ဟိုတယ်ပြန်ရောက်ပါပြီဒါကျွန်တော်ရဲ့အခန်းကနေပြီးတော့မြင်ရတဲ့ view ပါဘလာဂျီယိုဟိုတယ်ရဲ့ရေပန်းရှိုးကိုလည်းကျွန်တော်အခန်းထဲကနေခုလိုလမ်းမြင်ရတယ်ခဏရတော့ very long day ပေါ့မနက်၄နာရီလောက်ကစခဲ့တာခုညတကောင်7နာရီလောက်မှဟိုတယ်အခန်းကိုပြန်ရောက်ပါတယ်မနက်ပြန်တော့ဘာ plan မှမရှိဘူးအရေးဟိုကအိပ်ပြီးတော့ Las Vegas Street area ထဲမှာပဲခြေဦးတက်ရရှောက်သွားတော့မယ်